ဟုတ်ရှင်အဲ့လိုမျိုးဖြစ်ခဲ့တာနဲ့တင်ဟိုနောက်ပိုင်းနေမှာလဲခုနကကျွန်မပထမပိုင်းမှာပြောတယ်လို့ပေါ့နော်ကျွန်မတို့ရဲ့တာဝန်ယူမှုအခမ်းအနားအရာကျွန်မတို့နောက်တန်းမှာနေခဲ့ကြရတယ်ဒါပေမဲ့အခုချိန်မှာတော့ဈေးပညာတွေတိုးတက်ပြီးကို့ family ကို plan လုပ်လို့ရပြီเนาะကို့မှာအချိန်နေအများကြီးထွက်လာတဲ့အချိန်မှာကျွန်မတို့လဲ intellectually တော့ပေါ့နော်အမျိုးသားတွေနဲ့အမျိုးသမီးတွေနဲ့ဟို generally ခြုံပြီးအမျိုးသားတွေကပိုပြီး intellectual ဖြစ်တယ်လို့ဟုတ်ပြောလို့မရပါဘူးပြောဟိုပြောနိုင်တဲ့ evidence လည်းတခုမှမရှိပါဘူးเนาะဆိုတော့အမျိုးသမီးတွေထဲမှာလည်းတော်တဲ့လူရှိတယ်အသင့်အင့်လူတွေလည်းရှိတယ်ညံ့တဲ့လူတွေလည်းရှိမှာပဲအမျိုးသားလည်းထုံနေလောက်အောင်ပဲဆိုတဲ့အခါကျတော့ကျွန်မဖြစ်စေချင်တာအမျိုးသမီးနဲ့အမျိုးသားကိုကျွန်မတို့ကတယောက်နဲ့တယောက် complementary role ကိုယူစေချင်တာပေါ့เนาะဆိုလို့ရှိရင်ဒီဟိုကိုအားတာတဲ့နေရာမှာကိုကဥဆောင်ပဲเนาะတစ်ဖက်သားအားတာလို့ရှိရင်တစ်ဖက်သားကိုဥဆောင်ပြီးကိုကနောက်ကလိုက်ပေးမယ်ပေါ့เนาะဆိုလို့ရှိရင်ဒါpolitics ပါပဲเนาะဒါအိမ်ဆောင်ရေးမှာလည်းအဲ့လိုပဲအိမ်ဆောင်ရေး politics ပေါ့เนาะဆိုလို့ရှိရင်ဟိုအမျိုးသားအားတာရင်အမျိုးသားဥဆောင်ခိုင်းလိုက်ဟုတ်ကဲ့ဆိုလို့ရှိရင်ဟိုတယောက်နဲ့တယောက် complementary ဆိုတာကိုယ့်ရဲ့အားနည်းချက်ကိုသူများရဲ့အားတာချက်နဲ့ဖြည့်ရမယ်ဖြည့်ရဟုတ်ကဲ့နောက်သူများရဲ့အားနည်းချက်ကိုလည်းကိုယ့်အားတာချက်နဲ့ဖြည့်ရမယ်ဖြည့်လိုက်တဲ့အချိန်ကျမှအစုအဖွဲ့ပေါ့เนาะ team ကဒီ team ကပို့ပြီးတော့မှ strong team ဖြစ်သွားမယ်ပေါ့เนาะဆိုလို့ရှိရင်ကျမတို့ကပညာရေးမှာဟိုကျမတို့ငယ်တုန်းကရင်ပေါ့နော်ဟိုဒီဒီအတန်းမှာပဲဒီဆီယာမနဲ့ဒီတငယ်ချင်းတွေနဲ့ classmate တွေနဲ့အတူစာသင်ခဲ့ရပေမဲ့ကျမတို့မှာ teamwork တိတ်မရှိခဲ့ပါဘူး။ဟုတ်ကဲ့။နော်ဟိုကိုကိုကကိုစာဖတ်တယ်ကိုကကိုစာမွဲဖြေတယ်ကိုရတဲ့အမှတ်ကကိုအမှတ်ပဲ။အောင်မြင်မှုကကိုရဲ့အောင်မြင်မှုပဲ။ကြဆုံးရင်လည်းကိုရဲ့ကြရှုံမှုပဲ။နော်တခြားလူနဲ့ကျမတို့ကရှင်ပြီးတော့မှဘယ်တော့မှမတွေးခဲ့ဘူးပေါ့နော်။ဆိုလို့ရှိရင်ကျမတို့ပညာရေးမှာလည်းအဲ့လို teamwork တွေများအောင်နော်ဒီ individual assignment ထပ်စားလို့ရှိရင်ဒါ teamwork တွေရှိတဲ့ project တွေပေါ့နော်ဆိုတဲ့အခါကျလို့ရှိရင်ဒီအလုပ်ကြီးကတော့အကြီးပဲဒါပေမဲ့လည်းကိုယ့်တယောက်တည်းလုပ်ရင်မဖြစ်နိုင်ဘူးကိုအားတာတဲ့နေရာမှာကိုကဝိုင်းပေးမယ်သူများအားတာတဲ့နေရာမှာသူများဝိုင်းပေးပြီးလို့ရှိရင်နောက်ဆုံးရလာတဲ့ဟိုဒီအောင်မြင်မှုဒီငါတို့အကုန်လုံးလုပ်တဲ့အောင်မြင်မှုဆိုတာမျိုးပေါ့နော်အဲ့လိုလေးဖြစ်စေချင်တာပေါ့နော်အခုကျတော့ကျွန်တော်တို့ပညာရေးကိုကအဲ့လိုဖြစ်နေတယ်ဆိုတဲ့ခါကျဥမာကျမဆယ်တန်းအောင်တယ်ဟိုဂုံတို့တွေအများကြီးနဲ့ပါတယ်ဆိုဒါကျမရဲ့အောင်မြင်မှုပဲတခြားလူနဲ့လုံးဝမဆိုင်ဘူးเนาะအဲ့လိုဖြစ်နေတဲ့ခါကျဗမာလူမျိုးလို့ပြောရင်ကျမကတော့ရေးစရာလေးပေါ့နော်2ယောက်ရှင်3ပွဲလောက်ကွဲတယ်ကျမတို့ဗမာလူမျိုးอ่ะเนาะလူ2ယောက်ရှင်ကို3ပွဲလောက်ကွဲတာဆိုတဲ့ခါကျအဲ့ဒါကကျမတို့ကဟိုပညာရေးမှာဟိုမတီထောင်ခဲ့တာပေါ့နော်ဒီငယ်စဉ်ဘဝတုန်းကမပြိုးထောင်ခဲ့ပေးတာဒီ project တွေပါနေနဲ့အများစုပေါင်းလို့မှဒီအလုပ်တစ်ခုအောင်မြင်တယ်ဆိုတဲ့နော်ဆိုလို့ရှိရင်ကျမတို့က collective action ပေါ့ဟုတ်ကဲ့ဆိုလို့ရှိရင်ကျမတို့ကတစ်ခါလေကျရင်တဦးကောင်းတစ်ယောက်ကောင်းနေရှိနေပေမဲ့လေဒီလို collective action ကြတော့ collective action failure ပေါ့အများပေါင်းလိုက်တာ ਨੇ နော်သူ့ရဲ့သဘောထားနဲ့ကိုယ့်ရဲ့သဘောထားမတူညီတာ ਨੇ လက်တက်မခံနိုင်ဘူးလက်မတွဲနိုင်ဘူးနော်ဟိုတယောက်နဲ့တယောက်အကောင်းမမြင်နိုင်ဘူးဆိုတာမျိုးလေးတွေလေဆိုတဲ့အခါကျတော့ကျမတို့က mindset ကအရင်ပြောင်းရမှာပေါ့နော် mindset ပြောင်းရမယ်ဆိုတဲ့အခါကျခုနမဆင်မှာပြောတယ်လို့ပဲလူတယောက်ကိုမိမလားယောက်ျားလားဆိုတာမကြည့်ပဲနဲ့သူ့ရဲ့အားတာချက်ကဘာလဲငါရဲ့အားတာချက်ကဘာလဲเนาะသူ့အားတာချက်ကိုကိုယ်လည်းယူသုံးမယ်ကို့အားတာချက်ကိုလည်းသူ့ကိုပေးယူသုံးပြီးတော့မှဒီ team ထဲမှာဟိုအကောင်းဆုံးဖြစ်တဲ့အဖြစ်ကိုရှာမယ်ဆိုတာမျိုးအဲ့လို mindset မျိုးပဲကျွန်တော်တို့ရှိတင်တာပေါ့เนาะဟုတ်ကဲ့ဆိုလို့ရှိရင်ကျွန်တော်တို့ mindset နဲ့စရပါမယ်ဆိုတဲ့အခါကျတော့အမျိုးသမီးတွေနိုင်ငံရေးထဲမှာဒီထက်ပုံမူပြီးပါဝင်လာရေးလို့ပြောလို့ရှိရင်ကျမအဆင်အဆင်ရှိတာပေါ့နော်ခုနကမဆယ်မှာပြောတယ်လို့ပဲဒီမိသားစုတွေကစားရမယ်မိသားစုတွေကလည်းဟိုနိုင်ငံရေးဆိုတာတားနဲ့ပဲဆိုင်တယ်တမီးနဲ့မဆိုင်ဘူးဆိုတာမျိုးနဲ့ဒီကလေးတယောက်ကြီးပြင်းလာရလို့ရှိရင်ဒီကလေးကသူတသက်လုံးသူ့ဘဝမှာ impact ရှိတယ်လေနိုင်ငံရေးဆိုတာငါတို့အမျိုးသမီးတွေနဲ့ဘာမှမဆိုင်ဘူးဆိုတာနဲ့ဖြစ်သွားမယ်ပေါ့နော် concept လွဲသွားမယ် concept ကလွဲသွားမယ်ဆိုတော့ဟိုမိသားစုတွေမှာပြိုးထောင်တဲ့ပုံလဲဟိုလိုတယ်ပြီးလို့ရှိရင်ခုနကလိုဟိုဒီចောင်းနေမှာလဲမိမယောက်ျားမဟုတ်ဖဲနဲ့အဲ့ဒါအောင်မမြင်မဲနဲ့အာတာချက်အားနေချက်တွေကိုပူပေါင်းပြီးတဲ့ခါကျတော့တော့ငါတို့က perfect team ကြီးပေါ့နော်တယောက်ချင်းစီကတော့ nobody is perfect လीဒါပေမဲ့ဟို team ဖြစ်သွားတဲ့အချိန်မှာ perfect team ဖြစ်သွားအောင်လုပ်လို့ရတယ်ဆိုတာမျိုးเนาะဆိုလို့ရှင်ဟို perfect ဖြစ်ချင် team ဖြစ်အောင်လုပ်ရမယ်ဆိုတာမျိုးเนาะအဲ့လိုမျိုးလေးတွေနဲ့အလေးအကျင့်ရောဒီအတွေးခေါ်ရောကျမတို့ကသင်ကြားပေးရမယ်เนาะပြီးလို့ရှိရင်တစ်ချိန်ကြာလို့ရှိရင်လုပ်ငန်းခွင်တွေကိုကျမတို့ရောက်ရောက်သွားမယ်ရောက်လို့ရှိလို့ရှိရင်ကျမတို့က career တွေရွေးချယ်ရတော့မယ်เนาะရွေးချယ်ရတဲ့အချိန်မှာလဲဒီတချို့ကဥမာတချို့ကဒီ career ဒီအမျိုးသမီးနဲ့မပတ်သက်ဘူးလို့เนาะအဲ့လိုမျိုးထင်ထားတာမျိုးမရှိရပဲねနိုင်ငံရေးဆိုတာလဲအမျိုးသမီးတွေဝင်လောက်ခွင့်ရှိတယ်เนาะဝင်နိုင်ငံရေးဆိုတာအမျိုးသမီးနဲ့လဲတရားရဂိုင်လုံးပတ်သက်တယ်ဆိုတာမျိုးဖြစ်ပြီးတဲ့ခါကျတော့မှဒီကယ်ရီယာကိုနိုင်ငံရေးလမ်းကြောင်းသွားမယ်ဆိုရင်
ดีเดี๋ยวดีมาเสมาโรลูเนาะดองซันสุจิโรลูเนาะที่ในงานเยสุเรเกเรียวเยเยวงยุยเฉยบีรอกูฮักกูเยเชนเชียวกูฮักกูโจซานีบีรอมาพี่เราเชนอันยาตัวเลยดีเปลี่ยนบีรอลูไต้หวันเปลี่ยนบีกางอ่อนบ่เนาะดีเปลี่ยนบีโจพิวไหนเนี่ยลูเอพีตุกูตุยุยเฉยเยเรตัดดีเลยจะมาลูมีอุตมีเรมาเชียไหมโอเคเนาะอันลูชีปีเร่ไต้อ่างดาวมาเลยดีในงานเยปาร์ตี้โอเวนเนเวทานเนาะดีในงานเยปาร์ตี้เรมาเลย ดีในงานยี่ปาร์ตี้เรามาเลยแต่เป็นสายเนี้ยชิมาไปเลยอ่ะชิเรขาจะประตูว่าเป็นมิวเนี่ยมาล่างวิ่งมาเลยสุดาไม่รู้เนาะสุดาขาจะปาร์ตี้ด้วยเป็นสายมุมมาเลยเอเยเช่นชิเรมิวต์มีเดียกูเลยคนเอเยเปิดเนี่ยบ่เนาะคนละนี่อ่ะเปิดเรื่อยๆโอเคอีกว่า opportunity บ่เนาะแต่เปิดเนี่ยเปิดพี่โลเชนเลยดีลูกว่าelection เนี่ยวิ่งใจไปไปกวนบ่เนาะจังหวะว่าโอ้ citizen right หรือเปล่าโลเชน voting right เนาะแม่ไปไปกวนเชียร์แม่ไม่มาพี่ๆอยากจะพี่ๆพี่โลเชนยุ้ยเช็คขั้นไปกวนเลยเชียร์แม่เนาะพี่โลเชน elected พี่ตัวพี่ส่วน elected พี่เดี๋ยวสุดาจะรอดา จังหวะว่า society อันนี้ลู่ไต้หวันอันนี้จังหวะว่าแม่ไปจ้าเราแต่ลู่ไต้หวันอันนี้อะไรยี่จีเลย สโลชินโอแต่ชาติลู่เย่ยี่เชี่ยวจีรามหกเป็นเนี่ยไม่มาลายอยากจะลาจีบีไม่ไปรำอยู่บ่เนาะแต่ทำอยู่แล้วมาพิจารณาลู่ไต้หวันอะไรสโลชินแต่สุสานที่อ่ะส่งพิจารณาเนาะคนนั้นลู่มาจอร์ดีโวยาร์เรลู่อ่ะได้อิเล็ตเต็ปพิจารณาเนาะสุเรขาจารอจะมาอัลลูเล่บ่เนาะดีดีเซนเซนบ่เนาะเซนเซนไอ้จะมาเน่าส่งมาโอปาลิมันเนี่ยยาวตัวไหมเนาะดีลุดต่อเลยยาวตัวไหมสุเรขาจารอจะมาลู่เย่ ซีดเซนบ่เนาะดีในงานตาเรียตาวงอ่ะพาเลสโลชินลูมานียามันพี่เอาจำมาลูกแม่ไปว่าบ่เนาะแม่ไปไปเงินเชียร์ไหมพี่โลชินที่กูไปบ่คนเยี่ยชีเลยที่แม่จะพี่เอาเลยเตช่าเซนซ่าส่งพี่เอาไปรอมาลูมานียามันพี่เอาไหมสุดเลยใส่เนี่ยบ่เนาะที่ลูกแม่ไปโลชินแต่ซีดเซนที่เอาเนี่ยในงานตาที่เอาเนี่ยตาวงจีเลยบ่เนาะแล้วตาวงจีพี่เด็กขาจารอมา นอกจากเราอารมณ์อยู่ลูเรียจะแค่ยี่เช่นสิบจะแค่เต้นต่อเรื่อยลูเรียไว้ยุ้ยเท่าไรลูเช่นจะมาดูเลยลดต่อยแคปซิตี้เลยเต็มละไหมบ่เนาะลดต่อยแคปซิตี้เต็มละไหมดีลดต่อเรื่อยนี้พี่เรามาดีส่วนใหญ่พ่อเรามาตามวันอยู่ไหมเนาะวันจีเรตมาได้เนาะซาตเป็นถ้าเรตามวันอยู่ไหมลูเรียอยู่เลยเปลี่ยนไปช่วยเชฟพี่เราดีจะมาดูเลยดีสเต็กแคปซิตี้เลยเต็มละไหมเนาะส่วนใหญ่ข้าจะรอจะมาดูว่าดีไทม์พี่โอ้ ดรายเวอร์ซีมาไทยนี่ได้รู้เลยเนาะดีลดต่อเลยไปเลยดีโอโชยไปเลยไปเลยสุดท้ายก็จะดีอินสติทูชันนี่เลยแคปซิตี้อันนี้เนี่ยไหมเอ๊ะรามาดาลีเนาะจะมาดูไทม์พีเอหน้ากากันเลยลาป้าไหมบ่เนาะโอเคอินพุตกล้องว่าโอเคเอาพุตกล้องมาโอเคว่าไอ้ตัวมีว่าโอเคกูอะไรฉันรู้ในงานมีอุดมีมีอ่ะบ่เนาะในงานยี่สิบวัยลุงยี่กันอะไรมาปูบีรอดเต็มจ้าจ้าอัลลาตาว ท่านสองคนยาชีอีสองพี่คนยาชีอีอู้สองคนยาชีอีสุราที่อะไรมีท่าสุรีเฟมลี่เอ็นแกมเนี่ยได้ยัยช่วยจาร์เรสุเรโหราตุเดตีเรียยูซาจัดกูชิบาร์ตอนมีท่าสุรีดูคือฮะเวงเวงกางลามะบ่เนาะเวงเวงปูปีเนี่ยมาลามะเนี่ยมาลาลุเซนแต่เพิ่มมาตุเย่สิบแปดสัญญาไม่รู้ละเดอสิบพีซีมูเร ย่อจัดตัวไหมส่วนใหญ่ตัวการย่อจัดตัวไหมไอ้คำว่าตัวเย่ลูเรียมาโพสต์เจ้าเวชีเดตัวเป็นลีรอไซไลไหมโอ้กระทั่งเลอะไรรอโอ้เวนทันไลไหมตัวลูเวลีชีเดตัวลูไลไหมสุดเลยสิกลีอะลูเรียมาบุยอะซะบุยอะบาร์ดิโพสต์เจ้าเจนลีตคือว่าชีบาร์ตายาตายาบ่เนาะแล้วแต่เพิ่มมาดิเฟมลี่เอ็งกันลียาลารูที่วิรัลเลสเชลาร์เรขาใจตัวไซโคโลจียาตัวรัวในงานยี่เป็กู ในงานยี่ในงานพิวยี่ในงานที่เศร้ายี่สาธิตเพียงบ่เนาะไอ้เป็กกูตัวอะไรตาบ่ไอ้เป็กกูตัวอะไรไอ้มาเราตัวอะไรเด็ดเช่นนี้เราปุ่งสนามยุ่มยุ่งชีกองชีมันทำไมตู้มาเราตู้มาเชิงบุ้งมวยบุ้งชีลาบีสุรานะตัวในงานพิวยี่ในงานยี่เป็กกูตัวอะไรเด็ดตัวอะไรตัวท้าชีเด็กบ่สรุปกูจันโอรุสิมาเลสิชินิมานะท่านเดเซเบียนยี่เขาเปรียบเป็นนับไปงานในดินเช่นที่ สิบวันยี่ยาบ่เนาะไทม์ยี่สิบวันยี่ยาจีดีพีเดลาร์เรลูเปล่าเลยถ้าเลวกับบ้านโน้ลูอีดีวีโร่ลูเพื่อซีเรียฟุกัสเลวทาร์บ่เนาะที่เราลูทาร์เรเราดูลูทาร์เรฮาริชีเนาะรู้กันที่พรีวิวบ้านลูทาร์เรสุดนะท่านสั่งลีมาส่วนสิบวันเดนโน่เชียร์กันโน้กูยากันโน้ชิมบ่เนาะอันนั้นเนี่ยเดี๋ยวมันนั้นเนี่ยเดี๋ยวมาเลยอินเวสท์แมนนี่แหละมีอะไรล่ะมาอุบลีเรียเซ็นเนอร์อินฟราสตรัคเจอร์เรียเลยปูวิตูเดลามา ถ้าเอราจะจันรู้พี่ดูเรียลูกกันยาชิมูเรวงเวมูเรพี่ย่าลามะ
โอเคป่ะเนาะดีทรังก็รอพ่อท่าราป่ะมีเห็นได้ยาเลยป่ะสอไอ้ทรังนี่ดาตะเกรันเล็กฤทธิ์ปอลาเกเรสรุษရှင်โหမြန်မာအမျိုးသမီးဒီကလည်းနိုင်ငံကြီးနေပေတယ်ပေါ့เนาะကိုကိုရကိုဒေတာနောက်ဆုံးကိုရက်ွက်လောက်ထိပေါ့เนาะတော့ရက်ွက်အုပ်ချုပ်ရေးအဖြစ်သုံးအလုပ်မယ်ပေါ့အုပ်ချုပ်ရေးပိုင်းရအော်သုံးမဟုတ်လဲမြို့နယ်ကိုကိုစားပြုတဲ့အမတ်ကလေးဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်လို့ရှင်လေဒီပါတီနိုင်ငံကြီးလွှတ်တော်နိုင်ငံကြီးပြင်ပကလွှတ်တော်တဲ့ဟိုမဝင်နဲ့ပြင်ပနိုင်ငံကြီးပုံတရံနဲ့လည်းအချိုးပြုလုပ်ငန်းတွေလုပ်ချင်လဲလုပ်မယ် anyway အဲ့လိုလုပ်ခွင့်တွေရလာဖို့အနေထားရှိတယ်ပေါ့နော်ကျွန်တော်မိဘကဒီအင်ကမ်းပေါ့ဝင်ငွေမြင့်အမျိုးသမီးတွေမှာဝင်ငွေမြင့်လာအောင်တကယ်ကိုစီမံကိန်းနဲ့ချပြီး plot ဒီ plan တွေချပြီးတရားလုပ်ပေးနိုင်ရင်နိုင်ငံကြီးကပို့ပြီးတော့မြင့်တက်လာမလားဒါမှမဟုတ်နိုင်ငံရေးကိုနိုင်ငံရေးမှာအမျိုးသမီးတွေကိုပါဝင်ခွင့်ပို့ပေးလိုက်မှအင်ကန်းကပို့တက်လာမှာလားကျွန်တော်မိဘကအဲ့ဒီဟာပေါ့နော်အမျိုးသမီးတွေဝင်ငွေမြင့်မားရေးနဲ့နိုင်ငံရေး political ဝင်မြင့်မားရေးအဆက်ဆက်ကိုဒီဟာကိုအချိတ်ဆက်မိမိတခါတည်းဗျိုင်းလူရွေ့အောင်ဘယ်လိုလုပ်ရင်ကောင်းမလဲကျွန်တော်တကယ်မိဘကအလားပါဘယ်လိုလုပ်ရင်ကောင်းမလဲအဲ့ဒီအပေါ်မှာဆရာမတို့နှစ်ယောက်ဘယ်လိုရှုမြင်ပါ့မလဲဟုတ်ကျွန်မအမြင်ပြောရရင်တော့တပြိုင်တည်းထဲသွားရမယ်ခွဲထားလို့မရအောင်ဟုတ်ကဲ့လူတစ်ယောက်ကယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ် economically စီးပွားရေးအရာ depend ဖြစ်နေတယ်မိခုံနေရတယ်ဆိုလို့ရှိရင်ဟုတ်ကဲ့အပြဿနာရှိတယ်ဟုတ်စိတ်ပိုင်းဆိုင်ရာအရာလည်းပြဿနာရှိတယ်မိခုံနေရတယ်ဆိုတဲ့သဘောကတစ်ချိန်လုံးအခုကျွန်မတို့မိသားစုတစ်ခုမှကြီးပေါ့မိန်းမတယောက်ကအိမ်မှာဆက်ချုပ်ခြင်းဆက်ချုပ်နေမယ် something တခြားတစ်ခုခုနဲ့လုပ်ခြင်းလည်းလုပ်နေမယ်အိမ်မှုကိစ္စတွေအများကြီးလုပ်နေရကျွန်တော်ငငယ်တော့ဆိုအမှန်မသိဘူးမိခင်နေရာမှာဆိုမိခိုးရေရတယ်အလုံးမိဖခင်ရင်ဆိုလို့ရှိရင်အလုံးမရှိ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 တခုခုတော့ထည့်လိုက်ရတာပဲပြောချင်တာကလေဆိုတော့အဲ့ဒါ morally ပြဿနာရှိဟိုစိတ်ပိုင်းဆိုင်ရာအရာတောင်းမိသားကြီးဖြစ်နေတယ်ဆိုတော့အဲ့ဒီယုံကြည်မှုဟာအဲ့လိုယုံကြည်မှုမျိုးနဲ့တော့ကျွန်တော်ဘလို့နိုင်ငံကြီးလုပ်လို့ရမှန်ပါတယ်နိုင်ငံကြီးကတကယ်ကို struggle လုပ်ရတဲ့နေရာစီးပွားရေးလောက်ကလည်းဒီအတိုင်းပါပဲဆိုတော့ sacrifice လုပ်ရတော့ဟုတ်ကဲ့လုပ်ရတယ်လေဆိုတော့ခုန politics everywhere နေရာတိုင်းမှာရှိတာပေါ့နော်ဆိုတော့စီးပွားရေးလောကလည်းစီးပွားရေးလောကမှာလည်းအထူးသဖြင့်ကျွန်မထင်တယ်ကျွန်မတို့မြန်မာအမျိုးသမီးတွေရဲ့တမိုင်းမှာဆိုလို့ရှိရင်စီးပွားရေးမှာပိုအောင်မြင်ကြတာကိုကျွန်မတို့တွေ့ရတယ်နော်ဟိုဒီဘက်ဒီကိုလိုနီခေတ်ပိုင်းကတမိုင်းအကြောင်းတွေပါလဲတောက်လျှောက်ပြန်ကြည့်မယ်ဆိုလို့ရှိရင်လေဟိုဒီဘက်ပိုင်းကတော့တမျိုးပေါ့လေဒီဘက်ဒီအာနာသိမ့်ပြီးတဲ့နောက်ပိုင်းတွေမှာတော့တမျိုးဒါပေမဲ့ potential ရှိတယ်လို့ကျွန်တော်တို့ယုံကြည်တယ်ထိုးပေါက်နိုင်ခဲ့တဲ့အခြေအသေးတွေရှိခဲ့ဒါကလူနည်းစုဖြစ်ပေမဲ့အဲ့ဒါသူတို့ရဲ့မျိုးစေ့လေးကိုကျွန်တော်တို့မပြန်ပွားနိုင်လို့ဒီလောက်နဲ့ရက်သွားတာတန်ပွားခွင့်မပေးခဲ့လို့လူအဖွဲ့စီကလေပြောချင်တာရှိခဲ့တယ်။ဆိုတော့အဲ့ဒီကနေများဒီထက်တာပို့ပြီးတော့ကျမတို့နိုင်ငံရေးစနစ်ကလည်းကောင်းမယ်ဆိုရင်တေချာပေါ့။အိုးအစိုးရကကျမတို့မျိုးသမီးတွေနိုင်ငံရေးထဲမှာရောက်ခဲ့မယ်။တခုပြောမယ်။စီးပွားရေးကြီးပဲလုပ်ပြီးနိုင်ငံရေးမသိလို့လည်းမရအောင်။ဒီလားနိုင်ငံရေးပဲလုပ်ပြီးငါတို့ကစီးပွားရေးတော့ဘာမှမသိဘူးဆိုရင်လည်းနိုင်ငံကိုဘယ်လိုကျမတို့တည်ဆောက်မလဲ။ဆိုတော့ဒီကုကအတွင်သွားနေရမယ်လို့ယူဆတယ်။ဘယ်ဟာအရေးကြီးတယ်လို့မဟုတ်အကုန်အရေးကြီးတယ်လို့ကျမကတော့မြင်တယ်။အဲ့တော့ဂျိုင်းတူတွန်းအောင်ဂျိုင်းတူတွန်းအောင်ကျမယူဆတယ်။ဟုတ်ကဲ့။နော်။အဲ့နိုင်ငံရေးမမျိုးသမီးတွေပုံမတော်ဝင်ယူခွင့်ရလာဖို့ဆိုရင်စီးပွားရေးကိုလည်းဂျိုင်းယူတွန်းရမယ်အလားတူပဲစီးပွားရေးမှာလည်းအမျိုးသမီးတွေတာဝန်ယူမှုဆွမ်းဆောင်ခွင့်တွေပို့ပြီးရလာဖို့လိုအပ်တယ်အဲ့ဒါကိုနိုင်ငံရေးနည်းနဲ့ပြန်ပြီးတော့တွန်းရမယ်ဆရာမရောခင်ဗျာကျမအပြည့်ဝသဘောတူပါလေဆိုတော့ကျမလည်းဟိုဒီမေကိုမေးတော့ရစဉ်းစားနေတာပေါ့နော်ဒါဂျိုင်းယူပဲလှုပ်ရမှာပဲဆိုတော့အခါကျတော့ဟိုကျမဆိုလိုချင်တာအမျိုးသမီးတွေစီးပွားရေးကောင်းလာဖို့လို့အတွက်ဒီ trade policy တွေ business policy တွေဒါတွေကောင်းပါမယ်လေဆိုလို့ရှိရင်အမျိုးသမီးမှမဟုတ်ပါအမျိုးသမီးဖြစ်ဖြစ်အမျိုးသားဖြစ်ဖြစ်တိုင်းပြည်တစ်ခုရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့လို့ဆိုလို့ရှိရင် economic policy တွေကောင်းပါမယ် trade policy တွေကောင်းပါမယ်ဟုတ်ကဲ့ခင်ဗျာဆိုတော့ကဒီ policy တွေကောင်းပါတာဒီ policy ကဘယ်သူကလုပ်တာလဲဆိုတော့နိုင်ငံရေးကဏ္ဍလူတွေကလုပ်တယ်ပေါ့နော်ဒီ policy တွေကောင်းပါတာလျင်လူတိုင်းဟာကိုယ့်ရဲ့အစွမ်းအစရှိသလားကိုကြီးပွားပိုင်ခွင့်ရှိမယ်ပေါ့နော်အဲ့လိုကြီးပွားပိုင်ခွင့်ရှိတဲ့အချိန်ကြမှသာလျှင်ဒီတိုင်းပြည်ကဖွံ့ဖြိုးတိုးတက်မယ်ပေါ့နော်အဲဆိုတဲ့အခါကျတော့ကျမဟိုဆရာတော်ဦးဇော်တိကရဲ့စာအုပ်တအုပ်ထဲမှာရေးထားတာပေါ့နော်အဲ့ဒါလေးကိုကိုးကားပြီးတော့ပြောခြင်းတယ်ပြီးတော့မန့်စင်မာရဲ့ပြောထားတဲ့မိခိုးဆိုတဲ့ကိစ္စပေါ့နော်ဆိုလို့ရှိရင်ကျမတို့ကအမျိုးသမီးတစ်ယောက်ကဟိုဒီပြောမယ်ဆိုလို့ရှိရင်တော့အိမ်မှုကိစ္စတွေအများကြီးလုပ်နေရတာလေ။တော့အိမ်ကို manage လုပ်ရတာလေလွယ်တဲ့ကိစ္စမဟုတ်ဘူးเนาะဒီနေ့ဝင်ငွေရဘလောက်ရှိလဲဟိုဘလောက် saving ဖြစ်ချင်လဲသားသမီးတွေဘာကျွေးချင်လဲစမ်းမရင်းနဲ့ညီညွတ်တဲ့အစားအစာဖြစ်ရမယ်เนาะအဟာရပြည့်ဝရမယ်တန့်ရှင်းလတ်ဆတ်ရမယ်အစားသဖြင့်ပေါ့เนาะဒီလိုတွေအမျိုးသမီးမှာလည်း
challenge จะสิมีอะไรสิเนาะดีไอ้มาเนี่ยมีอุตมีเลยสรุปเช่นบ้าอลูมามาเล่าด่านเนี่ยเนาะเปลี่ยนมาทั่วไปอลูมาเล่าด่านเนี่ยเนี่ยมีโคสุดเลยนั่นแม่ตักขันอะไรเนาะจะมาเราแต่ไม่จีเลยอุปนะสรุปเช่นเนี่ยส่งเนาะมีโคลูมาเล่ากันเนี่ยเอ็งเช่นมาเราเลยเนื้อส่งจีเลยอะเอ็งเช่นมาสุดละตาวันเนี่ยมีอะไรเอ็งเช่นมาเอ็งเช่นมาเดียวกว่าตอนนี้เนี่ยส่งพยายามเล่าเฉยปอนเอเวอร์เรจเล่าถ้าเราได้เราสั่งตัวคุปปองใช่ไหนใช่ไหมใช่ไหนเท่ากับมะก้าวมะก้าวนะเนื้อส่งเอลิสเอลิสสุดแรกขาจาโรสุดแรกขาจาโรที่เราตัวเนี่ยดีเพียร์ปอนเนาะเอ็งพยายามเล่าเฉยปลักกระทายนี่มาเนาะโหทายพี่รอน้าหนีพี่รองาเล่ากับเป็นมังเกอร์เลยกว่าสุดพี่รอมาสุดแล้วจะมาดูมิวต์มีเดียมีอาซูว่าเอ็งเช่นมาเลยอันเป็นจ็อบส์ที่เล่าเนี่ยที่วิ่งเว้ยไม่ได้เลยปัสสันนิวเล่าวิ่งเว้ยไม่ได้เลยเล่าเลยจะมาดูว่าเล่าเนี่ยละได้ไม่ไม่ปัสสันเนี่ยมาตายตายเลยปัสสันเนี่ยตายตายเลยตัวจำมือจะมาดูว่ายี่มันชีตลุพี่เนี่ยแต่แกน่าจะดีมีตาซูตะคู่จีบว่าตัวเต็มโพดีตาตมีเดียปอนเนาะจีบว่าตัวเต็มโพสว่าไม่มาเอกมีเหงาตะเกียบเยจีซงอคังกานาปาราဖြစ်ပါတယ်ဆိုလို့ရှင်မိဒီမိခင်ရတာဒီ educated mother ပေါ့เนาะတကယ်ပညာတတ်တဲ့ဟိုဖြစ်လို့ရှင်နောက်ဆုံးအလုတ်အပြင်းမှာလစာနဲ့အလုတ်မလုတ်ရင်တောင်မှဒီသားသမီးတွေရဲ့ကျန်းမာရေးလူမှုရေးပညာရေးเนาะသူတို့ရဲ့အတွေးခေါ်တွေเนาะဒါတွေကလုတ်နိုင်တယ်ဆိုတဲ့အခါကျတော့ဒီခုနစကားလေးပြန်ကောက်ရင်ဆိုဆရာတော်ဦးစောတိကเนาะလူတစ်ယောက်ကသူ emotionally လဲ independent ဖြစ်ရမယ်ဟုတ်ကဲ့ပြီးလို့ရှင် financially လဲ independent ဖြစ်ရမယ်ပြီးလို့ရှိရင်ဟို psychological လဲ independent ဖြစ်ရမယ်ဟုတ်ကဲ့အဲဆိုတဲ့ခါကျတော့ဒီ independent ဖြစ်ဖို့ဆိုတာเนาะကျွန်တော်တို့လွတ်လပ်ရေးရတယ်ဆိုတာပါလဲเนาะဆိုလို့ရှိရင်ဟိုဒီအိမ်မှာအဖေကပတ်စံရှာတဲ့အတွက်အဖေမျက်နှာပဲကြည့်ပြီးအဖေစိတ်ဆိုးနေရင်တအိမ်လုံးကဟိုစိတ်မချမ်းမြေဘူးလीเนาะတအိမ်လုံးကဟိုအမီးကုန်နေရတယ်ပေါ့เนาะသဘောကအဲအဲ့လိုမျိုးလေးသဘောဖြစ်နေတာလဲအဲ့ဒါလဲ emotionally independent မဖြစ်တာเนาะအဖေကပတ်စံရှာလို့ဖွေလို့ကောင်းလို့အလုတ်ကိုင်းမှအဆင်ပြေလို့ပြုံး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 နဲ့ပြန်လာရင်အဲအိမ်သူအိမ်သားတွေကလည်းပျော့ပျော့ရွှင်ရွှင်နေခွင့်ရှိတယ်ဆိုတာမျိုးเนาะဆိုလို့ရှင်ဒီလို independent ဖြစ်တာမျိုးပေါ့เนาะ emotionally ရော psychologically ရောဒီ intellectually ရော financially ရော independent ဖြစ်ဖို့လိုတယ်ပေါ့เนาะ